အားလုံးပဲမင်္ဂလာပါခင်ဗျာ Ruijie Reyee 3 minutes how to အစီအစဉ်လေးကနေပြီးတော့ပြန်ပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီဗီဒီယိုလေးမှာတော့ CCTV ကင်မရာတွေကို mobile phone ကိုအသုံးပြုပြီးတော့ဘယ်လိုကြည့်ရှုနိုင်မလဲဆိုတဲ့အကြောင်းအရာလေးနဲ့မိတ်ဆက်ပေးမှာဖြစ်ပါတယ် Office network တစ်ခုမှာ CCTV ဟာလုံခြုံရေးနဲ့ပစ္စည်းဥစ္စာဆုံးရှုံးခြင်းရန်မှကာကွယ်ပေးနိုင်ဖို့အတွက်အလွန်အရေးပါပါတယ်တာမန်အဖြစ်တော့ NVR ကို code switch နဲ့ချိတ်ဆက်ပြီးတော့ IT administrator တယောက်အနေနဲ့ CCTV တွေကို local control center ကနေကြည့်လေရှိပါတယ်။သို့တော်လည်းယနေ့ခေတ်မှာတော့ CCTV ကိုနေလမ်းမျိုးစုံနဲ့ကြည့်ရှုလာကြတာကိုတွေ့ရပါတယ်။လူတွေအနေနဲ့တချို့အားလရက်တွေခရီးထွက်ကြတာမျိုးကမ္ဘာလုံးဆိုင်ရာ COVID ဖြစ်ပွားနေခြင်းကြောင့်ဝန်ထမ်းတွေအနေနဲ့အိမ်ကနေပြီးတော့အလုပ်လုပ်ရတာမျိုးလည်းရှိလာပါတယ်။ဒါကြောင့်မိမိအိမ်သို့မဟုတ်လုပ်ငန်းခွင်လုံခြုံရေးတွေကိုအဝေးကနေစောင့်ကြည့်လာကြရပါတယ်။တမယိုးကျနေလမ်းအနေနဲ့ကျွန်တော်တို့ CCTV တွေကိုအဝေးကနေကြည့်နိုင်ဖို့ဘာတွေလိုအပ်လဲ။ Port forwarding ကို router မှာ configuration လုပ်ပေးရပါတယ်။ DTNS account ဖန်တီးချရပါတယ်။ NVR မှာ DTNS service ကို configuration လုပ်ပြီးတော့အဝေးကနေပြီးတော့ domain သုံးပြီးတော့ NVR တွေကိုဝင်ရောက်ခဲ့ကြရတာဖြစ်ပါတယ်။အရန်ကိုရှုပ်ထွေးလို့ပါတယ်။ဒါဆိုကျွန်တော်တို့ဒီပြဿနာကိုဘယ်လိုဖြေရှင်းကြမလဲ။မပူပါနဲ့ Ruijie Cloud ပေါ်မှာပါဝင်တဲ့ NET Traversal ကမိတ်ဆွေတို့ရဲ့အခက်အခဲကိုလွယ်လွယ်ကူကူဖြေရှင်းပေးနိုင်ပါတယ်။ No address translation NET Traversal ဟာ private IP သတ်မှတ်ထားတဲ့ device တွေကို port တွေပါဝင်တဲ့ public IP အဖြစ်သို့ပြောင်းလဲပေးနိုင်ပါတယ်။ဒါကြောင့် user တွေအနေနဲ့ local device တွေကို internet ကနေပြီးတော့ဘယ်နေရာကမဆိုဝင်ရောက်ကြည့်ရှုနိုင်မှာဖြစ်ပါတယ်။ Ruijie Cloud ပေါ်မှာရှိတဲ့ NET Traversal function ဟာမိတ်ဆွေရဲ့ CCTV ကင်မရာတွေကိုမြည်သည့် configuration မှမလိုဘဲနဲ့ကြည့်ရှုနိုင်ဖို့အတွက်ကူညီပေးနိုင်ပါတယ်။ဘယ်လိုလုပ်ရလဲဆိုတာကျွန်တော်တစ်ဆင့်ချင်းပြသပေးပါမယ်။အဆင့်1အနေနဲ့ဖုန်းကနေတစ်ဆင့် Ruijie Cloud app ကို login ပြုလုပ်ပြီးတော့ project ကိုဝင်ရောက်အောင်မှာဖြစ်ပါတယ်။အဆင့်2အနေနဲ့ကတော့ဘယ်ဘက်မှာရှိတဲ့ toolkit ကိုနှိပ်ပေးရမှာဖြစ်ပါတယ်။အဆင့်3အနေနဲ့ကတော့ NET Traversal ကိုရှာဖွေပေးရမှာပါ။နောက်ဆုံးအဆင့်အနေနဲ့ကတော့ camera သို့မဟုတ် NVR IP ကိုထည့်သွင်းပေးပြီးတော့ open ဆိုတာလေးကိုနှိပ်ပေးဖို့ပါပဲ။ကူးယူထားပြီးတော့မိမိသုံးချင်တဲ့ browser မှာဖွင့်နိုင်တယ်လို့တခါတည်းဓာတ်ရိုက် OK ကိုနှိပ်ပြီးတော့လည်းဝင်ရောက်နိုင်မှာဖြစ်ပါတယ်။အခုဆိုရင်ကျွန်တော်တို့ကင်မရာကိုကြည့်နိုင်ပြီဖြစ်ပါတယ်။အကယ်၍မိတ်ဆွေက NVR တွေကိုဝင်ရောက်ချင်တယ်ဆိုရင်လည်းမိမိဝင်ရောက်ရမယ့် NVR IP ကိုရိုက်ထည့်ပြီးတော့အလွယ်တကူဝင်ရောက်နိုင်မှာဖြစ်ပါတယ်။နောက်ထပ်စိတ်ဝင်စားဖို့အကြောင်းအရာတွေကိုထပ်မံသိရှိလိုရဆိုရင်တော့ Ruijie Cloud ပေါ်မှာရှိတဲ့3 minutes how to အစီအစဉ်လေးမှာရှာဖွေနိုင်မှာဖြစ်ပါတယ်။ကျေးဇူးပြုပြီးတော့ Facebook ကိုလည်း follow လုပ်ထားနိုင်ကြပါတယ်ခင်ဗျာ။ကြည့်ရှုပေးသူအရောက်ချင်းစီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာ။